မင်္ဂလာပါထရမ်မြန်မာနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ထရမ်ပြည်သက်ကြီးအတွက်မီဒီယာထက်မှာရေးမှန်းစားနေနာမည်ကျော်အမှုပညာရှင်တွေနဲ့ပတ်သက်ပြီးပြန်လည်တင်ဆက်ပြပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ပြည်သက်တွေစီကနေမထမတ်ထားတဲ့တမိုးကြီးလက်ဆောင်ရရှိခဲ့တဲ့မင်းသမီးကျော်လေးတမိုးမြင့်ရဲ့အကြောင်းမှဖြစ်ပါတယ်ဒီဇင်ဘာ23ရက်နေ့ကနေတိုးတမုံမြင့်ရွှေသမီးတို့အထက်ပါဝင်သရုပ်ဆောင်ထားတဲ့ချီရုပ်ရှင်ဇာတ်ကားကြီး Brush ကိုချစ်ပါခဲ့တာဖြစ်ပြီးအဲ့ဒီပွဲမှာတမုံကိုချစ်တဲ့ပရိသတ်တွေကစူပောင်းပြီး iPhone 11 Pro နဲ့ Surprise လုပ်ခဲ့ကြတယ်လို့သိရပါတယ်တမိုးကြီးလက်ဆောင်ဖြစ်လို့မယူခြင်းမူမယူရဖူးလို့လည်းတမုံကသူမရဲ့ Facebook Page လေးမှာရေးသားထားပါသေးတယ်ပရိသတ်ကြီးအတွက်ချစ်တဲ့ရဲ့ပျော်ရွှင်နေရဲ့ပုံရိပ်လေးတွေကိုပြန်လည်ဖော်ပြပေးလိုက်ပါတယ်တက်ဆက်ပေးခြင်းတဲ့တရင်လေးကတော့ဒီနေ့ဒီဇင်ဘာ24ရက်နေ့ကအဆိုတော်တရုတ်ဆောင်ဝိုင်းစုခိုင်တရဲ့မွေးနေ့လေးဖြစ်ပါတယ်။ဝိုင်းစုကသူမရဲ့ Facebook Page လေးမှာမွေးနေ့အမှတ်တရကိတ်ခွဲနေတဲ့ဗီဒီယိုလေးကိုတင်ပြထားခဲ့ပါတယ်။ချစ်သူဖြစ်တဲ့အောင်လာနဲ့သူမရဲ့မိသားစုကသူမအတွက်မွေးနေ့အမှတ်တရပွဲလေးပြင်ဆင်ကျင်းပပေးခဲ့တာဖြစ်ပါတယ်။ Happy birthday to youHappy birthday dear Waisu Happy birthday to you Hey မသာစပြီးတော့မိုက်အတွက် birthday wish လေးပြောပြပါဦး birthday wish လေးပြောပြပါဦးအရင်အားကိုကိုကိုကြီးလည်းပြောပြပါဦးမိုက်အတွက်ခုခုမွေးနေရဆောက်ရနောင်နဲ့ပေါင်းများတော့ကြီးကြနိုင်ပါလေစီချုပ်ဖြစ်မှာဆိုလို့နည်းနည်းပဲကြွေးတာစီချုပ်ဖြစ်မှာဆိုလို့အခုလက်တော်မှာဆိုရင်ဝိုင်းစုရဲ့နွားချောင်းသူတချင်းခွေတလေးထွက်ရှိထားပြီးပြည်သက်တွေရဲ့အားပေးမှုများစွာရရှိနေတယ်လို့သိရပါတယ်။ဒီနေ့ကြာရောက်တဲ့ဝိုင်းစုရဲ့မွေးနေ့လေးအတွက်မွေးနေ့ဆုတောင်းစကားလေးတွေပြောပြခဲ့ဖို့အမေနဲ့နော်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တင်ဆက်လေးကတော့တောင်ကိုရီးယားနိုင်ငံကနာမည်ကျော်အဆိုတော်သရုပ်ဆောင်တစ်ယောက်ဖြစ်တဲ့အာယူနဲ့ပတ်သက်တဲ့တင်ဆက်လေးပဲဖြစ်ပါတယ်။အကြတဲ့ငယ်ချက်ပိုင်းကအာယူဟာအဖိုးဖွားတွေကပြုစုပြောင်းပေးနေရတဲ့ကလေးတွေတွေ့ရှိရပြီးဝန်ငွေတန်းတရာလှူဒန်းခဲ့တယ်လို့ Green Umbrella Children Foundation ရဲ့ဖော်ပြချက်အရသိရပါဗျ။2015ခုနှစ်ကစလို့အာယူကကလေးတွေတွေ့ရှိရပြီးထုတ်ဖွဲ့စီကိုအလှူငွေတွေလှူဒန်းထောက်ပံ့ပေးလာခဲ့တာဖြစ်ပါတယ်။မနစ်တုန်းကလည်းတက္ကသိုလ်တက်ဖို့အခက်အခဲဖြစ်နေတဲ့လူငယ်လေးတွေအတွက်ဝန်ငွေတန်း20လှူဒန်းခဲ့တယ်လို့သိရပါဗျ။အခုလိုမျိုးနာမည်ကျော်အမှုပညာရှင်တွေနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းအရာမျိုးစုံကိုထရမ်မြန်မာနဲ့အမြင့်တက်ဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်။